မင်္ဂလာပါခင်ဗျာအလူလေးမတိုင်ခင်ဒီမနက်ပိုင်းကတော့ကျွန်တော်တူမလေးနှစ်ယောက်ကိုခေါင်းစဉ်မင်္ဂလာလေးလုပ်ပေးတာပါခင်ဗျာအဲ့ဒီမှာတူမလေးတွေကတက်ကြီးဘိုးဘွားများကိုကြောကြရင်ခေါင်းစဉ်မင်္ဂလာပြုခဲ့ပါတယ်ခင်ဗျာလူလာတဲ့လူတွေအကုန်လုံးပြောရမှာဘိုးဘွားများကလည်းတရကုန်းများဖြင့်ခလင်းငယ်များ၏ခေါင်းများကိုပုတ်တက်ပေးခဲ့ပါတယ်ခင်ဗျာဒါတော့ဘိုးဘွားများကိုကြော်ကန်းပြူတာပါကျွန်တော်လည်းတိတ်တော့နားမလဲပါဘူးခင်ဗျာโอเคအဲ့လိုမရဘူးအဲ့လိုမရဘူးသိတယ်နော်အဲ့ရမချဘူးရပြီးပြီမြေမကြီးပြီးပြီတယ်ရမှာမကြီးလေးလားအမလမကြီးမလေးမျက်နှာဝယ်လာတယ်ဒါကတော့အိုခွက်ပကံခွက်ရောက်များကိုတွားစင်းအတိအကျနဲ့တွားငှားတာပေါ့ဒါကတော့ဖုန်းကြောင်းနဲ့ကုန်းပို့မှာပါဘလူပွဲကလည်းဖုန်းကြောင်းမှာပဲလုပ်မှာပါခင်ဗျာ谢谢不，等我洗了。ဒါလေးကတော့စာရေးသူရဲ့ကြော်ညာလေးတစ်ဖြတ်ပါခင်ဗျာဆရာကြီးလာရဖေမေးရဲ့မြောက်ရအပေါ်ကမအေးရအပေါ်ပြီးလေဟိုကရပါစေကွာကျေရဒီလည်းလားကျင်းလောက်မောင်ရင်လောက်နေဒီအကြောင်းစီဒါလေးကရန်ကုန်မှာဆိုရင်တော့ကျွန်တော်တို့နက်ပြတာပေါ့နော်တော့လက်အုပ်ချီကြတော့မလို့ဘူးလက်ပိုက်ယုံပဲဟုတ်လားဒီနေ့ဟာဒုတိပလေးရတောင်ထောဩဘာနမိသားစုတို့ကနေမိမိတို့ရင်သိရသားလာရတနာတို့အားရပြုကြည့်ပါအနောက်အင်းဝကျောင်းဆရာတော်ဘုရားကြီးရဲ့ကျောင်းတူတောင်တို့ဥပိ္ပစေပြုယဟန်သုံးပါယဟန်သုံးပါနဲ့တို့ကမောင်ရင်လောင်းတပါးတို့အားရှိမှာနမိတ်ယူပြီးတော့အားလုံးမိမိတို့သာသနာပြုမှာဖြစ်တယ်သာသနာပြုဖို့အတွက်မင်္ဂလာဆွမ်းလူသားမယ်အဲ့တော့အားလုံးခွင့်ပြုချက်ရလို့ဒီအတွက်ကြောင့်အားလုံးမင်္ဂလာနဲ့ပြည့်စုံစေတော့ဘာလေးဖြစ်တာပြုအားလုံးမင်္ဂလာပါမင်္ဂလာပါအပွင့်တော်မူသောမြတ်စွာဘုရားသခင်ကိုရောမြတ်ကြီးမှယနေ့မိမိတို့ဤတောက်ကြနေမင်္ဂလာနေနဲ့တွင်ဗုဒ္ဓသာသနာနမိတ်မှာခိုလုံလျက်ရှိသောအလူရှင်အလူမာတို့၏အင်္ဂယဥကောင်းတဲ့ဌာနဗုဒ္ဓဒါနံကျောင်းအဖြစ်တရင်သုံးအပူဇော်ခံပေးပါရန်ယုသေးစွာဖြင့်လက်ဆယ်ပြဥထိတ်တွေပြင့်ဆောင်၍လျှောက်တင်ပါလေဗျာအကျင့်အားဖြင့်ဘုရားတို့တို့သည်ယနေ့အနောက်ကျောင်းဆရာတော်ဘုရားကြီးဤထံမောင်း၌ကြောက်ထိတိုင်တုဥပ္ပစေပြု၍သာသနာပြုမှာဖြစ်သည့်အတွက်သင်္ကန်းစီမှာတော့ပဇင်းသုံးပါးနဲ့ကိုရင်တစ်ပါးပါမြို့ရှိအမေမှာဗလဲရင်မှာခမရယခုကခါလူတို့ရွာမှာသွမ်းတေကတေကမာများဖြစ်ကြသောနိယံဗုဒ္ဓအလှတိုင်ကတေကမာအပေါင်းမိသားစုအားလုံးတို့မှယနေ့မင်္ဂလာနဲ့တောက်ကြနေမင်္ဂလာချင်း9 နာရီနမေအတွင်း၌မိမိတို့ဤ
အားလုံးမင်္ဂလာပါအကလေးဆောင်အားလုံးမင်္ဂလာပါအားလုံးမင်္ဂလာပါဒီလက်ချီဆောင်ဒီတော့လိုက်ပါဆိုတော့ဒီကမော်ကြီးဒီကြီးလေးပြောတယ်ဘယ်တော့မှများဟုတ်လားမင်းငါမော်ကြီးသူလည်းဖြစ်အမချီရတယ်ဒါကတော့ရွာဦးဖုံးเจ้าမှာခင်ဗျာအလိုကတော့အရောက်တိုင်းဒေသကြီးပသိမ်မျိုးတဲဖြူကြီးရွာမှာလောက်တာပါခင်ဗျာရွာတလေးရဲ့ထုံးစံတိုင်းလေးပေါ့ဗျာရွာမှာအလုပ်တစ်ခုရှိလာပြီဆိုလို့ရှိရင်တရွာလုံးကတက်ဝဆက်ဆက်မြင်းဆိုင်လို့ဝိုင်းပြီးတော့လုံးကြကန်ကြဒါရွာရဲ့ဒလေးထုံးစံလေးတစ်ခုတော့ဒီမှာတော့မြင်တွေ့ရတယ်ဗျချစ်စရာဒလေးလေးတစ်ခုပေါ့ဗျာကိုရနေပဲမှန်နားပဲဝေးဝေးဘာကြီးတော့ဟမ်မနဘူးဟောပါအကုန်လုံးလားဟောပါတော့တဲ့နေကြတာဘူးတဲ့တော့အဲ့ဒါရတော့ဟောက်ချင်တယ်ရရတယ်包包也刚刚的。အမအဲ့တော်ကြီးကသူ့ဗီဒီယိုရိုက်လို့တဲ့ရှက်နေတာအမကြည့်ပါဦးခင်ဗျာHãy subscribe cho kênh Ghiền Mì Gõ để không bỏ lỡ
谁又去抓家？哦，妈了，